okay အဲ့တော့မိန်းကလေးခုတော့ပြီးသွားပြီခွန်ကြီးတစ်ခုပဲတော့ရနေတော့အေးဆေးပါအဲ့တော့တငယ်ချင်းတယောက်ရွေးပါဘူးသူရွေးမလဲခန့်ခန့်ဟုတ်ခန့်ခန့်ပါ။တော့ခက်ခဲသတော်ကူညီပါနော်။โอเค။ကဲ။အဲ့တော့မေးခွန်းကလည်းကွန်ပျူတာနည်းနည်းလေးခတ်ထားတယ်လို့ကြားပါရတယ်။ဆရာဝန်ကြီးမို့လို့ပါတဲ့နော်။ဒါဆိုရင်တော့တသိန်းနဲ့မေးခွန်းရွေးပါ။တိညာနဲ့ယဉ်ကျေးမှု။အမှုပညာနဲ့ယဉ်ကျေးမှုရွေးလိုက်ပါဘူး။ကဲ။ပွဲရပေါင်း၄ရက်မှ၈ရက်အထိကြာသောကချင်လူမျိုးတို့၏အကြီးကျယ်ဆုံးပွဲကိုဖော်ပြပါတသိန်းသာမေးခွန်းဖြစ်ပါတယ်ဒီဘက်ကကချင်လူမျိုးဆိုတော့ဒီကကရင်မျိုးသားကြီးကရင်မျိုးသားကြီးတည်မှာပေါ့လေကျေတသိန်းကြောက်ဆိုရင်တိုက်ရိုက်ကူးချလို့ရတယ်လေကချင်လူမျိုးတွေအကြောင်းကိုကရင်မျိုးသားကြီးကကြည့်ရမှာပဲ ကိညူတိုင်းတော့ကိညူတွေကြောင့်ပြရနော်ပွဲရပေါင်း၄ရက်မှ၈ရက်ထိကြာတဲ့ကချင်လူမျိုးတို့ရဲ့အကြီးကျယ်ဆုံးပွဲတောင်းမေးတာယုံမလားကူညီရှိတယ်တန်းရက်ကူးချလို့ရတယ်တကယ်ချင်းခန့်ခန့်ရှိတယ်ကွာမော်တို့ရတော့မေးမယ်ဟာအောင်းဟာကြီးလားကဲရှင်းလို့ရောက်ပြီမနောပွဲမနောပွဲဟုတ်ဟိုအလုံးကြီးမနောပွဲလို့ပြောနေတယ်ဟုတ်လားโอเคအဲ့တော့ဒါဆိုကချင်လူမျိုးတို့ရဲ့အကြီးကျယ်ဆုံးပွဲဟာတဲ့မနောပွဲဖြစ်တယ်တဲ့ဗျာဒါဆိုရင် TV ကြည့်နေတဲ့ပရိသတ်တွေတဲ့ကကချင်လူမျိုးတွေပါတယ်ဆိုရင်တော့မှန်လားမလားချက်ချင်းသိမယ်လို့ထင်ပါတယ်မနောပွဲလို့ပြောနေပါတယ်ခင်ဗျโอเคအဲ့တော့ပွဲရပေါင်း၄ရက်မှ၈ရက်ထိကြာတဲ့ကချင်လူမျိုးတို့ရဲ့အကြီးအကျယ်ဆုံးပွဲကိုမနှောပွဲဆိုပြီးတော့ဖြေထားတာတွေ့ရမှာဖြစ်ပါတယ်ခင်ဗျာနောက်ကပရိသတ်ကြီးအောင်တသိန်းပိုင်ဆိုင်သွားပြီโอเคအဲ့တော့ခင်ဗျာလည်း ready ပဲနော်အဲ့တော့လွှဲရမလားလွှဲပါလေသိတော့မလွှဲဘူးဗျဟုတ်ပြီတစ်ချိန်နဲ့ဒီကလာပြီနော်စူးစားစူးစားတသိန်း2000နဲ့မေကွန်ရွေးပါသင်္ချာနော်โอเคသင်္ချာတစ်ချံတစ်ချံပြီးတဲ့တရက်လင်းနဲ့145လုံးရသည်ရဲ့တပတ်လင်းနဲ့ကြောက်အမြင်များရမည်ပြီးတဲ့မေကွန်းကလူကြီးတွေတော်တော်လွယ်မှာပဲအဲ့တော့လူကြီးတယောက်အနေနဲ့တော့တပတ်မှာဘယ်နှစ်ရက်ရှိလဲဆိုတော့အလွယ်တကူသိမယ်လို့ထင်ပါတယ်နော်တပတ်ကို9ရက်အာဒါဆိုဒီမေကွန်းကြီးကလွယ်နေတယ်နော်အဲ့တော့ကို့ဘာတကူပဲဖြေလိုက်ပါနော်โอเคလားဟုတ်ပဲဖြစ်လိုက်ဟုတ်ပြီတသိန်း2000နဲ့မေးခွန်းပါသူကတရက်ကို145လုံးဆိုတော့တပတ်ဆိုလို့ရှိရင်တပတ်မှာ9ရက်9ကို145နဲ့မြောက်အာ1015လုံး145ကို9နဲ့မြောက်ရတာ1015ရတယ်ဟုတ်လားငငယ်ရရှိလားအမှုပြန်ပြင်းလို့ရတာမရတော့ပြန်စစ်အားလုံးအချက်ပြလိုက်ပြန်ပြင်းလို့မရတော့အဲ့တော့ငငယ်အဲ့လိုတွေ့တာရှမ်းနိုင်ရရှိဘူးလားရှမ်းနယ်ပင်ချရင်းရှမ်းလားအမအဲ့ဒါကြောင့်ပြောတာเนาะ145ခုနှစ်နဲ့ပြောတာ1015ရတယ်လေဗျာပြိတ္တကြီးစဉ်းစားကြည့်ပါ1015ရတယ်ဆိုတော့အေးအမှန်တာဗောလို့ကဲအဲ့တော့အားလုံးအပြေတူလားပြူပါကျွန်တော်အစီအစဉ်ခေတ္တရနာကိုပြူပါ Not a clean out of my neck on yeah